ဒီဒီဘက်တင်ဆက်ပေးမယ့် Crime Report အစီအစဉ်မှာတော့အောက်ကလေးလိုက်စားမှုနဲ့အရေးယူခံထားရတဲ့တောင်ငိုခရိုင်ဒုတိယခရိုင်တရားသူကြီးဟောင်းဦးရွှေကိုဖမ်းရမ်းထုတ်ပြီးတရားခံပြေးအဖြစ်ကြေညာသွားမယ်ဆိုတဲ့မှုကင်းဖြစ်စေတကုံမြို့နယ်ဘိုးရညွန့်လမ်းမှာဖြစ်ပွားခဲ့တဲ့မီးလောင်မှုမှာအမျိုးသားတူမီးလောင်တေဆုံးတာဟာမိမိကိုယ်ကိုမီးရှို့တက်သေးတယ်ဆိုတဲ့ဖြစ်စဉ်တကြံအတွင်းရေကစားမက်နဲ့အများစုရှိတဲ့လမ်းတွေမှာရဲကင်းတွေကိုကဲရုံတွေကိုထားရှိသွားမှာဖြစ်ပြီးကာမစိတ်ကြွစေရောင်းချသူတွေနဲ့ကပိုင်းနိုင်တွေကိုဖမ်းဆီးအေးအေးယူသွားမယ်ဆိုတဲ့ဖြစ်စဉ်အင်းရကံပေါ်ပေါ်မှာကပိုင်းနိုင်မှုကျွန်းလွန်သူတွေကိုနေစဉ်ဖမ်းဆီးနေပြီးကံပေါ်ပေါ်မှာအုပ်စုဖွဲ့ရဲတေစာတောက်စားသူတွေကိုရှင်းလင်းသွားမယ်ဆိုတဲ့ဖြစ်စဉ်နှလားကြော်ကြာမြင့်တဲ့အထိကချင်ဆီယာမနှုတ်အသက်ခံရမှုတာဂေတာနဲ့မင်္ဂလာတောင်ကျွန်းမြို့နယ်တို့မှာဖြစ်ပွားခဲ့တဲ့လူသတ်မှုဟင်္ဒရာအချင်းထောက်ပေါက်ပြေးမှုတရားခံတွေကိုဖမ်းဆီးရမိခြင်းမရှိသေးဘူးဆိုတဲ့ဖြစ်စဉ်တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။အဂရီလိုက်စားမှုတိုက်ဖြတ်ရေးဥပဒေနဲ့အမှုဖွင့်အရေးယူခံရတဲ့တောင်ငူခရိုင်ဒုတိယခရိုင်တရားသူကြီးဟောင်းဦးရွှေဟာခွက်ပြေးတင်းချောင်းနေတဲ့အတွက်ဖမ်းရမ်းထုတ်ပြီးတရားခံပြေးအဖြစ်ကြေညာသွားမှာဖြစ်တယ်လို့နေပြည်တော်အဂရီလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်မှသိရပါတယ်။ဒုတိယခရိုင်တရားသူကြီးဟောင်းဦးရွှေကိုအဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကတရားလိုပြုလုပ်အမှုဖွင့်တိုင်တန်းခဲ့တာကြောင့်တောင်ငူမြို့မှာရဲစခန်းမှာအဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်56နဲ့အမှုဖွင့်ရေးယူခဲ့ပါတယ်။ဒုတိယခရိုင်တရားသူကြီးဟောင်းဦးရွှေဟာထွက်ပြေးတိရှောင်နေတဲ့အတွက်လူဖမ်းရန်ပစ္စည်းဖမ်းရန်ထုတ်ပြီးတရားခံပြေးအဖြစ်ကြေညာတော့မှာဖြစ်တယ်လို့နေပြည်တော်အဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ဖွဲ့ဝင်ဦးတန်းအောင်ကပြောပါတယ်။ဦးရွှေအနေနဲ့ငွေကျပ်စုစုပေါင်း7,320ကိုအမှုအာမခံပြန်လည်မရုပ်သိမ်းစေဖို့အတွက်2014ခုနှစ်မလအတွင်းကလက်ခံရယူခဲ့တယ်လို့စစ်ဆေးပေါ်ပေါက်ခဲ့တာကြောင့်စစ်ဆေးရေးမှူးဦးမောင်မောင်မြင့်ကတောင်ငူမြို့အမှတ်1ရဲစခန်းကိုတိုင်ကြားခဲ့တာဖြစ်ပါတယ်။အခုလိုမျိုးတရားစင်ရေးမန္တန်ကဝန်ထမ်းတို့အဂတိလိုက်စားမှုနဲ့အမှုဖွင့်အရေးယူခံရတဲ့ပတ်သက်ပြီးတရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေဂျင့်ကော်မတီမှအထွေထွေတွင်းရေးမှူးဦးဝင်းမြင့်ကအခုလိုပြောကြားခဲ့ပါတယ်။ဟုတ်ဒါတော့ဦးဝင်းနဲ့ငွေကျပ်နဲ့တရားဥပဒေစိုးမိုးမှုကတော့မျက်နှာကြည့်ငယ်မလိုက်ပါတော့။ဒါတော့ငါတို့လိုအရေးယူတဲ့လူဥရင်းနဲ့မညီလို့ငါတို့လက်ပေးလိုက်လို့ပဲပြည့်ပြည့်ဒါလည်းဥရင်းနဲ့မညီလို့အရေးယူတဲ့အာမန္တနာတော့အရေးယူနေတာပေါ့တရားရေးနိုင်တယ်မဟုတ်ဘာရဲ့ပြောချင်တာတော့တရားရေးနိုင်တယ်မဟုတ်ဘယ်ဝင်ကြီးကြလားမဆိုတော့ဘယ်ခံလိုက်ဆိုင်အပွဲကြီးအသီးသီးမဆိုပေါ့ဥရင်းချိုးပေါက်တာကအာမန္တနာကတော့ဥရင်းနဲ့အရေးယူဆောင်ရွက်ရမှာသူကတရားဥပဒေစိုးမိုးမှုဖြစ်မှာတရားဥပဒေစိုးမိုးမှုဖြစ်မှာဒါတရားဥပဒေစိုးမိုးရေးရှိမှာဒီမျိုးကြီးကိုလူခွေတော့လည်းရရှိမှာဒါကြောင့်မို့ဒါကတော့တရားဥပဒေစိုးမိုးရေးကတော့အဓိကကြတဲ့အတွက်ဒါကတော့အားလုံးပါပေါ့မပြည်သူလူပအောင်ဝိုင်းဝန်းပြီးတော့ဒီအပေါင်းတွေပို့ဖို့တော့လိုအပ်တာပေါ့ဒုတိယခရိုင်တရားသူကြီးဟောင်းဦးရွှေအနေနဲ့2014ခုနှစ်ဇူလိုင်လအတွင်းကလည်းအမိန့်ချမှတ်ခဲ့တဲ့အမှုပေါ်တရားလိုမိသားစုကပြစ်ဒဏ်ကျေနပ်မှုမရှိတဲ့အတွက်တရားရုံးရှိမှာအော်ဟစ်စုပ်မှုတွေဖြစ်ပေါ်ခဲ့ပြီးရပ်ပိုင်းအတွင်းမှာဗကိုးတန်းဒေသကြီးတရားလွှတ်တော်ရုံးကိုတာဝန်ရွှေ့ပြောင်းခံခဲ့ရတယ်လို့သိရပါတယ်ဆလဘီဒဂုံမြို့နယ်ဘိုးရညွန့်လမ်းမှာဖြစ်ပွားခဲ့တဲ့မီးလောင်ကျွမ်းမှုမှာအမျိုးသားတဦးမီးလောင်သေဆုံးမှုဟာမိမိကိုယ်ကိုမီးရှို့တက်သေးခဲ့တာဖြစ်တယ်လို့နောက်ပိုင်းခရိုင်ရဲတပ်ဖွဲ့မှဒုတိယရဲမှူးကြီးဝင်းကြည်ကပြောကြားခဲ့ပါတယ်။သေဆုံးသူဟာသူတငယ်ချင်းတွေစီကိုပို့ထားတဲ့မေးတွေကိုပြန်စစ်လိုက်တဲ့အခါမှာငါဒီလောကကြီးမှာမနေချင်တော့ဘူးဆိုတဲ့စကားလုံးတွေပါဝင်နေတဲ့အတွက်ကိုယ့်ကိုယ်ကိုတက်သေးတာဖြစ်တယ်လို့မှတ်ချက်ချလို့ရကြောင်းသူ့အခန်းမှာဂတ်စ်အိုးနှလုံးကိုဗားဖွင့်ပြီးကိုယ့်ကိုယ်ကိုမီးရှို့တက်သေးတာဖြစ်တယ်လို့စစ်ဆေးတွေ့ရှိရကြောင်းရန်ကုန်တိုင်းဒေသကြီးနောက်ပိုင်းခရိုင်ရဲတပ်ဖွဲ့မှဒုတိယရဲမှူးကြီးဝင်းကြည်ကပြောပါတယ်။အခုလိုမျိုးမိမိကိုယ်ကိုမီးရှို့တက်တဲ့သူဟာစင်ကာပူနိုင်ငံသားအဖြစ်ခံယူထားတဲ့မြန်မာလူမျိုးတူဦးဖြစ်ပြီးအသက်35နှစ်အရွယ်ရှိတဲ့ကိုကျော်ထင်ဆိုတဲ့သူဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးဒီကြံကာလအတွင်းရေကစားမက်နဲ့အများစုရှိတဲ့လမ်းတွေမှာကာမစိတ်ကြွစေရောင်းချသူတွေနဲ့ကပိုင်းတိုင်းတွေကိုဖမ်းဆီးရေးယူသွားမယ်ဆိုတဲ့မှုကင်းဖြစ်စဉ်ဖြစ်ပါတယ်။ကြံမှန်တဲ့တွေမှာအရက်မူရစ်စေဝါနဲ့ကာမစိတ်ကြွစေရောင်းချသုံးဆွဲနေတာကိုစစ်ဆေးသွားမှာဖြစ်ပြီးတွေ့ရှိပါကမန်နဲ့ပိတ်သိမ်းသွားတဲ့အထိရေးယူသွားမှာဖြစ်တယ်လို့နောက်ပိုင်းခရိုင်ရဲတပ်ဖွဲ့မှဒုတိယရဲမှူးကြီးဝင်းကြည်ကပြောပါတယ်။မန်နဲ့တွေမှာလည်းရခိုင်နဲ့ကလိုစင်ပေါ်မှာဆက်စီဒက်စ်ကတွေကိုခွင့်ပြုတော့မှာမဟုတ်ဘူးလို့လည်းသိရပါတယ်။မဟာတကြံပွဲတော်ကာလအတွင်းရန်ကုန်တိုင်းဒေသကြီးအတွင်းမှာရေကစားမန်နဲ့အများစုတည်ရှိတဲ့လမ်းများမှာရဲကင်းများကုကဲရုံးတွေနဲ့အရေးပေါ်ဆက်သွယ်နိုင်တဲ့ဖုန်းလိုင်းတွေကိုတက်ဆင်သွားမှာလည်းဖြစ်ပါတယ်။ဒါအပြင်ရန်ကုန်မြို့အတွင်းမှာကာမစိတ်ကြွစေရောင်းချနေတဲ့ဆိုင်တွေမှာတာဝန်ရှိသူတွေနဲ့ကပိုင်းနိုင်ကျွလွန်သူတွေကိုစီမံချက်နဲ့စုံစမ်းဖမ်းဆီးအရေးယူသွားမှာဖြစ်တယ်လို့လည်းသိရပါတယ်။တကြံပွဲတော်ကာလအတွင်းအရှေ့ပိုင်းခရိုင်ရဲကင်းတွေကိုဥထောင်မှုအဝိုင်းကန်တော်ကြီးဟိုတယ်အနီးပကံလုံးကျွန်းကရိတ်ဝင်ပေါက်1နှစ်မျောစင်ကျွန်းအစားရှိတဲ့လမ်းတွေမှာထားရှိသွားမှာဖြစ်ပြီးတိမ်ဖြူကွင်းအတွင်းမှာလည်းကုကဲရုံထားရှိသွားမှာဖြစ်ပါတယ်။တကြံကာလအတွင်းမြာကျွန်းသားအနီးမှာရဲကင်းနဲ့ကုတ်ကဲရုံ IBC နီးမှာလည်းရဲကင်းနဲ့ကုတ်ကဲရုံတို့ကိုထားရှိသွားမှာဖြစ်ပါတယ်။တကြံကာလအတွင်းရန်ကုန်တိုင်းဒေသကြီးမှာလုံခြုံရေးအင်အားကိုလုံလောက်တဲ့အရေးအတွက်နဲ့ထားရှိလှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းသိရပါတယ်။
အင်းရကံပေါ်မှာကပိုင်းနိုင်မှုကျွလုံသူတွေကိုနေစဉ်ဖမ်းဆီးနေပြီးအရက်သေးစာတောက်စားမှုကြီးသူတွေကိုရှင်းလင်းတော့မှာဖြစ်တယ်လို့နောက်ပိုင်းခရရဲတပ်ဖွဲ့မှဒုတိယရဲမှုကြီးဝန်ကြီးကပြောပါတယ်။အင်းရကံပေါ်မှာရက်သေးစာတောက်စားခြင်းဝိုင်းဖွဲ့စုညက်ခြင်းမိုက်ပစ်ခြင်းငားများခြင်းရေကူးခြင်းနဲ့အတွဲတွေမဖွဲ့မရပြုလုပ်တာတွေကိုလောကမပြုလုပ်ဘူးကြောင်ညာသတိပေးဆိုင်ဖို့တွေနဲ့ကြီး
များပြားကိုဖမ်းဆီးထားတာဖြစ်ပြီးမူရင်ရန်ကားနေတဲ့သူတွေကိုပညာပေးပြောဆိုပြီးပြန်ထွက်တာတွေရှိသလိုတိုက်ခိုက်မှုတွေဖြစ်ပွားခဲ့တဲ့သူတွေကိုလည်းရေးယူတာတွေရှိတယ်လို့ပြောကြားခဲ့ပါတယ်။အင်အားကံပေါင်းအတွင်းအနီးအနားတစ်ဝိုက်မှာလည်းမှောင်ရိပ်ခုပြီးပျော်ပါနေကြတဲ့မိမရှာအချို့နဲ့ပြည်ထစာတွေရှိနေတာကြောင့်လာရောက်ပန်းဖြေတဲ့အမျိုးသမီးအချို့မှာစိတ်အနှောက်အယှက်တွေနဲ့ကြုံတွေ့နေရတာဖြစ်ပါတယ်။အင်အားကံပေါင်းမှာအပန်းဖြေသူတွေကိုစိတ်အနှောက်အယှက်ဖြစ်စေနိုင်တဲ့အပြုအမူတွေကိုတက်နိုင်သလောက်ထိန်းသိမ်းသွားမှာဖြစ်ပြီးတဖြည်းဖြည်းနဲ့ပပျောက်သွားအောင်အသိပညာပေးမှုတွေလှုပ်ဆောင်သွားမှာဖြစ်တယ်လို့ရန်ကုန်မြို့တော်စီမံသားရေးကော်မတီပန်းဦးရင်နဲ့ကစားကွင်းဌာနမှတာဝန်ရှိသူတို့ကလည်းပြောကြားခဲ့ပါတယ်။ဆက်လက်ပြီးနှစ်လကျော်ကြာမြင့်တဲ့တိုင်အောင်အရှင်သရအချင်းထောင်ဖောက်ပြေးမှုတာဂက်တာနဲ့မင်္ဂလာတောင်ကျွန်းမြို့နယ်တို့မှာဖြစ်ပွားခဲ့တဲ့လူသတ်မှုကချင်ဆီယာမနူအသက်ခံရတဲ့အမှုတွေဟာတရားခံဖမ်းဆီးရမိခြင်းမရှိသေးဘူးလို့သက်ဆိုင်ရာရဲစခန်းတွေကလည်းသိရပါတယ်။ဟင်္ဒရာအချင်းတော်ကလည်းထွက်ပြေးသွားခဲ့တဲ့အချင်းသားနှူးနဲ့အချုပ်သားတို့ကိုနှစ်လကြာတဲ့အထိဖမ်းဆီးရမိခြင်းမရှိသေးဘူးလို့သိရပါဗျ။လက်ရှိအချိန်ထိတော့ဖမ်းဆီးရမိခြင်းမရှိသေးဘဲစုံစမ်းထောက်လန်းနေတယ်လို့ဟင်္ဒရာမြို့နယ်ရဲတပ်ဖွဲ့မှရဲမှူးတော်ဝန်ကပြောပါဗျ။ထွက်ပြေးသူတွေဟာပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့နံနက်4နာရီချိန်ခန့်ကအချင်းထောင်အုပ်ချုပ်ကိုကြော်တက်ထွက်ပြေးသွားတာဖြစ်ပြီးအချင်းသားတွေထွက်ပြေးခဲ့တာနဲ့ပတ်သက်ပြီးထောင်မှာတာဝန်ရှိတဲ့ဝန်ထမ်း10ဦးကိုပြစ်ဒဏ်သေးသေးချမှတ်ခဲ့ပါဗျ။ပြီးခဲ့တဲ့ဇန်နဝါရီလ19ရက်နေ့ကလည်းကချင်ပြည်နယ်ကောက်ခကြေးရွာမှာအာဓမပြုကျင့်တပ်ဖြတ်ခံခဲ့ရတဲ့ကချင်ဆီယမနှူးအမှုဟာလည်းလက်ရှိအချိန်ထိအမှုမှန်ဖော်ထုတ်နိုင်ခြင်းမရှိသေးဘူးလို့မူဆဲခရိုင်ရဲတပ်ဖွဲ့နဲ့ကချင်နှစ်ချင်းခရိုင်အသင်းတာဝန်ရှိသူတွေစီကသိရပါဗျ။မူဆဲခရိုင်ရဲတပ်ဖွဲ့မှကအမှုနဲ့ပတ်သက်ပြီး DNA စစ်ဆေးချက်မရသေးသလို KBC ဘက်ကလည်းစုံစမ်းမှုတွေပြုလုပ်နေတယ်လို့ပြောပါဗျ။ကချင်ဆီယမနူအသက်ခံရတဲ့အမှုနဲ့ပတ်သက်ပြီးကချင်နှစ်ချင်းခရိုင်အဖွဲ့ချုပ်က15ဦးပါတဲ့စုံစမ်းစစ်ဆေးရေးကော်မရှင်ကိုဖွဲ့စည်းပြီးစုံစမ်းမှုတွေပြုလုပ်နေတာဖြစ်ပါတယ်။ကချင်ဆီယမနူအသက်ခံရတဲ့အမှုနဲ့ပတ်သက်ပြီးမုံမော့စုံနဲ့အတွင်းရေးမှူးဦးစော်ရာကလည်းအခုလိုပြောကြားခဲ့ပါတယ်။ကျွန်တော်တို့ကချင်ဟိုရှိနေအဖွဲ့ရဲ့နောက်ပြီးတော့ကျွန်တော်တို့စပြအကူစားတဲ့အဖွဲ့တွေရဲ့ဒုတိယတစ်ခေါက်ပေါ့ကျွန်တော်တို့လက်နက်ဆက်ဆံပြန်ပြီးစုံစမ်းစစ်ဆေးနေတဲ့အချိန်တော့ရှိနေတယ်လောလောဆယ်တော့ကျွန်တော်တို့ဟိုဟာတခုတော့ရှိတယ်ဟိုကျွန်တော်တို့တရားခံတော့လောလောဆယ်ဘယ်သူမှတော့ကျွန်တော်တို့မသိနိုင်သေးဘူးပေါ့ဒါပေမဲ့ဟောပေါ့ဒီတရားခံဘယ်သူလဲဆိုတာကိုသိနိုင်တဲ့အနေအထားပေါ့ဟုတ်ကဲ့ရှိတဲ့တယောက်နှစ်ယောက်တော့ကျွန်တော်တို့လည်းနည်းနည်းတော့တွေ့ထားတယ်ခင်ဗျာဆိုတော့ကျွန်တော်တို့နောက်ထပ်ဆက်ဆက်ပြီးဆီရှိဆက်ပြီးတော့ကျွန်တော်တို့စုံစမ်းမြင်ရရမယ်အချက်တွေများရှိသေးတယ်ကျွန်တော်တို့အားလုံးပေါ်ဒီတော့ဒီရဲဖွဲ့ရောဆူရဖွဲ့ကပေါ်ကျွန်တော်တို့အားလုံးကိုဥပေါင်းပေါင်းပြီးတော့ဒီကိစ္စကိုဆောင်ကြိုင်တော့အပြင်မှာပေါ်အမှုမှာပေါ်ပေါက်မယ်လေကျွန်တော်အဲ့လိုတင်နေတယ်တာဂက်တာနဲ့မင်္ဂလာတောင်ညွမျိုးနယ်တို့မှာဖြစ်ပွားခဲ့တဲ့နေအတွင်းဝင်ရောက်ပြီးပစ္စည်းယူလူသတ်မှုတွေမှာတရားခံတွေကိုလက်ရှိအချိန်ထိဖမ်းဆီးရမိခြင်းမရှိသေးဘူးလို့သိရပါတယ်တာဂက်တာမျိုးနယ်မှာ2014ခုနှစ်ဒီဇင်ဘာလ29ရက်နေ့ကနေအတွင်းမှာဒေါက်တာကြည်ဝင်းအသက်ခံခဲ့ရမှုနဲ့ပတ်သက်ပြီးတန်တရားရှိသူတွေကိုခေါ်ယူစစ်ဆေးနေတယ်လို့တာဂက်တာမျိုးမရဲစခန်းမှာသိရပါဗျ။ပြီးခဲ့တဲ့ဇန်နဝါရီလ3ရက်နေ့ညနေပိုင်းကလည်းမင်္ဂလာတောင်ညွတ်မြို့နယ်တပြေကုန်းရပ်ကွက်မှာဖြစ်ပွားခဲ့တဲ့နေအိမ်တိုက်ခန်းတွင်လက်ပြန်ကျိုးတုပ်ပါဇက်ကိုအဝတ်ဆို့ပြီးဥကောင်းကျိုးဆောင်မှာဒဏ်ရာရရှိပြီးတေဆုံးနေတဲ့ဒေါ်မာဘီယာမှုနဲ့ပတ်သက်ပြီး CND ကလည်းဆက်လက်စစ်ဆေးနေဆဲဖြစ်တယ်လို့သိရပါဗျ။ကျွန်တော်တို့ Eleven Watt TV ရဲ့ Crime Report အစီအစဉ်ကိုဒီမှာပဲခਿੱတရရနိုင်ပါတယ်။နောက်လာမယ့်အပတ်တွေမှာလည်းပြည်သူတွေကြားမှာစိတ်ဝင်စားမှုမြင့်တက်နေတဲ့မှုခင်းဖြစ်စဉ်တွေကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။